မတို့ဒီအဓိကတော့ဒီမှာပြဝဲရတော့မြင်နေရှိနေမှာပေါ့နော်အခုကရတခုကတော့အမတို့ဒီဟာအသစ်ဖြစ်နေတာပေါ့ဒီ gallery လေးကအခုမှအသစ်ဆလုပ်တာအဲလုတ်ဖြစ်ရတဲ့အကြောင်းရင်းကလည်းအမတို့ဒီဆရာဥဖေညွန့်ဝေရဲ့တပည့်တွေပဲပေါ့တပည့်တွေထဲမှာမှအမတို့ကဟို same batch လို့မဟုတ်ပဲね generation အကုန်လုံးပေါ့အဲဟိုမမဆန္ဒခိုင်တို့ကနေစပြီးတော့အခုနောက်ဟိုအခုမှတက်သစ္စာလေးတီဆို generation အကုန်ပါတယ်ပေါ့နော်ဆရာရတကယ်လက်ရင်းတပည့်တွေပဲစုပြီးတော့လုတ်ဖြစ်သွားတာအဲ့ဒါဆိုတော့ဒီ gallery ရဲ့ထူးခြားမှုကတော့အဲ့ဒါလေးပါတာပေါ့သူများကလည်းလိုမျိုးဟိုတခြားအကြောင်းအကြောင်းကြောင့်လုတ်ဖြစ်တာတဲ့ဆိုင်အမတို့ကအလုံးကလည်းဆရာတပည့်တွေအကုန်လုံးကလည်းပကြီးကိုဟိုတိတဲ့လူတွေဒီ field ထဲမှာလည်းအနေနဲ့များဆိုလိုလို့ရှိနေကြတာပေါ့နော်အလုံးက professional ရက်တည်တဲ့လူလည်းရှိတယ်အနေနဲ့ပပပဲလုတ်နေတဲ့လူလည်းရှိပေမဲ့တော့အလုံးကတော့တညီတညာနဲ့ဆိုဒါလေးကိုဒီလိုလေးလုတ်ကြမယ်ဆိုပြီးလုတ်ဖြစ်သွားတာအဲ့ဒါတော့ဒါကြောင့်ဒီ gallery လေးကိုလုတ်ဖြစ်တယ်ပေါ့အမတို့အခုမှတော့ဒီ gallery ရဲ့အဓိက ceremony ရှိမယ်နောက်တစ်ခုကတော့အမတို့တကယ်ဟုတ်ပြီဖွင့်ပြီဆိုတော့လေဖွင့်ပွဲမှာအမတို့ဘာနဲ့present လုပ်ကြမလဲပေါ့နော်အဲ့လိုလေးတိုင်ပင်ကြရဲ meeting တွေလုပ်တယ်အဲလုပ်ချင်တာရောဟိုလိုလေးလည်းလုပ်ချင်တယ်ဒီလိုလေးလည်းလုပ်ချင်တယ်ပေါ့နော်အဲ့လိုလေးတော့ဖြစ်ခဲ့ကြတယ်ဒါပေမဲ့နောက်ဆုံးကျတော့အမတို့ကဟိုအခြေအနေရပေါ့အခုလူတွေရဲ့အခြေအနေရအကုန်လုံးနဲ့ဆိုနည်းနည်းလေးပဲအချင်းချင်းပုံစံမျိုးလေးလည်းဖြစ်ရမယ်ဒါပေမဲ့အစမ်းလေးတော့လည်းကောင်းတာလေးတော့လည်းဖြစ်ချင်တယ်အမှန်တိုင်းပြောရင်တော့အမတို့ကဒီထက်ပိုပြီးတော့ plan ကတော့ပိုနည်းနည်းခန်းခန်းနာနာဖြစ်တဲ့ plan တွေတော့ရှိခဲ့တယ်အချင်းတွေပေါ့နော်အကုန်လုံးကရဟိုယောဂတွေဘာတွေဆာဆိုအမတို့ဒါလေးကိုနည်းနည်းလေးစိတ်လျှော့ပြီးတော့အကောင်းဆုံးဖြစ်အောင်လုပ်လိုက်ကြမယ်ဆိုပြီးတော့အဲ့လိုရွေးတဲ့ခါကျတော့ဆရာတွေရွေးတဲ့ခါမှာလဲဟိုတခြားဆရာတွေလည်းအကုန်လုံးကောင်းကြပါတယ်ပကြီလောကတော့လေဒါပေမဲ့အမတို့ကကြတော့ရွေးချက်ဆရာဒါအမတို့ရဲ့ဆရာဖြစ်နေတယ်ဆိုတော့အားလုံးကလည်းဒီဆရာတွေတပည့်ပဲဆိုတော့ဆရာကားနဲ့ပဲငါတို့ဖွင့်ပွဲဦးတော့ဟိုစပြီးတော့လုပ်လိုက်ခြင်းနဲ့ပေါ့နော်အဲ့ဒါနဲ့ပဲအမတို့ဒီခါမှာတော့ဖွင့်ပွဲလေးမှာဆရာပွဲနဲ့စမယ်ဆိုပြီးတော့ဆရာကိုခွင့်တောင်းပြီးတော့ဆရာဆရာပကြီကားနဲ့အမတို့ဆရာကိုဆိုလိုလေးတပွဲလုပ်မယ်ဆိုစီစဉ်လိုက်ပြကန်လေးစတာပေါ့ပြကန်စတာတဲ့ခါကျတော့ဘယ်သူနဲ့လုံးမလဲပေါ့ဒါအရေးကြီးတယ်လေပြကန်တခုမှလို့ပေါ့တော်တော်များများလည်းလို့ဟိုဆိုလိုကအကောကတော်တော်ပုံစားတယ်လုံးတဲ့ဟိုဟာနဲတယ်ဆိုလိုပြတဲ့ဟိုဟာပေါ့နော်လူကြီးလူငယ်ပေါ့ဆရာတွေပေါ့အကောကြောင့်အသက်အပိုင်းခြားရကြတော့လေသူတို့ကဟိုပကြီကားသာဆွဲတာပကြီပြပွဲလုပ်ဖို့ကြတော့ဒီမှာကဟိုတာမီအခြေအနေနဲ့ပေါ့နော်ဒီဟိုငွေကြေးနေကြတော့တော်တော်ဒီဆိုလိုလုပ်ဖို့ဆိုတာအကောနောက်ပိုင်းမှာအရန်နဲ့ခဲရင်ွားတယ်လေဆိုတော့ဟိုအဓိကဒီဆရာပွဲလို့ရတာကြတော့ဆရာမကားတွေရရှိပြီးသားပေါ့နော်ဒီတပည့်ဆိုတော့ဆရာမအဲ့လိုကားတွေရှိနေတာသိနေတော့ तू ကဘာလို့ဒီမှာလောက်ဖို့တော့ပထမတော့အစီအစဉ်မရှိဘူးဒီပွဲကကျွန်တော်တို့ကလေခုဒီကားကဒီခုဒီယောဂစီရဆရာဒီမှာအစိမ့်လောက်ရှိတဲ့နေရာမှာကျွန်တော်တို့ကဟိုပြပွဲလုံးအများကြီးလည်းမပြချင်ဘူးဘာလို့ကားတွေပြည့်ကျက်နေလဲဒီအခန်းထဲမှာလေဘာလို့လဲလာတဲ့လူအလုံးမျိုးအပန်းပြည့်သလိုမျိုးနဲ့စိတ်ညစ်သွားမှလည်းဆိုရဲဆိုနည်းနည်းပဲပေါ့နော်နည်းနည်းမှအဲ့ထဲရမှဟိုအကိုအားလုံး10ကားပေါ့10ကားကိုရွေးထုတ်ပြီးတော့အဲ့ဆရာဒီယောဂစီ10ကားပြပြတာပေါ့ဟုတ်အမတို့ဒီမှာတော့ပကြီးအမတို့ကတော့ဒီမှာစဉ်းစားထားတဲ့စံနှုန်းလေးတစ်ခုရှိတာပေါ့အမတို့သူများပကြီးကဟိုဘာလို့မဟုတ်ဘဲနဲ့ကိုပြတဲ့ပွဲပေါ်မှာလိုက်ပြီးတော့အဲ့ပြပွဲနဲ့လိုက်ဖတ်တဲ့ဟိုဘာပေါ့နော် inspiration လေးတွေနည်းနည်းလေးပြောင်းပြီးတော့ထည့်သွားကျင်တာဖြစ်တဲ့အတွက်အဲဆိုရင်အခုဒီဆရာကယောဂစီဒီကိုအမတို့ရွေးထားတယ်ဆိုတော့ယောဂပေါ့ယောဂနဲ့ပတ်သက်တာဆိုရင်လည်းသူကအမတို့နဲ့သူနဲ့လိုက်မယ်ဆိုတဲ့ဇန်သဘောတရားလေးတွေပါမယ်နောက်ဆရာဒီမှာဆို butterfly လေးတွေတုံးထားတယ်အဲအကြောင်းအမတို့ကဒီပတ်ဝန်းကျင်လေးတွေအကုန်လုံးကိုလည်းနည်းနည်းလေးပြလေးတွေအငွေ့သက်လေးတွေရှိအောင်ထည့်တယ်ပြန်ဇန်တဘောမျိုးဖြစ်အောင်လို့ဒီကြောက်တုံးလေးတွေပေါ့။နောက် music ကစာဇန်တဘက်ကိုသွားထားတယ်။နောက်ပြီးတော့အမတို့ပကြီနဲ့ပေါ့နော်။တိတ်ပြီးတော့တွဲလေးတွဲထားတိတ်မရှိတာဘွန်ဆိုင်ပေါ့။ဒါပေမဲ့ဘွန်ဆိုင်ကလည်းအမတို့ကလည်းအနုပညာတစ်မျိုးပဲ။ပကြီပဲအနုပညာမဟုတ်ဘဲနဲ့ဘွန်ဆိုင်ကလည်းအမတို့တက်ရှိအနုပညာတဘောမျိုးပေါ့။အဲ့ဒီတော့ကြောက်မလို့အမတို့ကဒီမှာဒီဘွန်ဆိုင်လေးတွေကိုလည်းအမတို့တွဲပြီးတော့ပြလိုက်လို့ရှိရင်ပေါ့။ကြီးတဲ့သူတွေလည်းဟိုတေးအစမ်းလေးတစ်ခုရမယ်ပြီးတော့တယောက်ကိုတယောက်လည်းအမတို့အနှောက်ယှက်မဖြစ်စေချင်ဘွန်ဆိုင်ကိုလည်းပကြီကားအနှောက်ယှက်မဖြစ်ရသလိုပကြီကားကိုလည်းဘွန်ဆိုင်ကအနှောက်ယှက်လာမဖြစ်တဲ့ဟာမျိုးဆိုတော့အမတို့ဒါလေးကိုရွေးလိုက်တာတခါတလေကျတော့လေကိုကတော့အရန်ထည့်ကျင်တယ်ပေါ့ဒါလည်းပြကျင်တယ်ဟိုကလည်းပြကျင်တယ်ဆိုပေမဲ့တခုခုကိုထိခိုက်နေတယ်ဆိုရင်တော့နှစ်ဦးလုံးအတွက်အမှုပြန်နှစ်ခုသလုံးဟိုမကောင်းဘောနော်စော်ကားသလိုဖြစ်မှာသူတို့နှစ်ဖက်သလုံးလည်းမထိခိုက်ရဘူးဒါပေမဲ့ live ဖက်တဲ့ဟာမျိုးလည်းဖြစ်ရမယ်နောက်ပြီးတော့မှအမတို့ကဒီမှာတော့ဒီမြန်မာမှုလေးတွေကိုလည်းဥပမာပေါ့နော်ပြကျင်တယ်ဒီလူငယ်တွေရဲ့ပုံစံမျိုးလေးလည်းထည့်ကျင်တာဖြစ်တဲ့အတွက် crack အနေနဲ့ဆိုလို့ရှိရင်တော့အမဒီ paper
လေးတွေကိုခောက်တဲ့ဒီ crack လေးတွေပါမယ်နောက်ပြီးတော့အရင်တော့အမတို့ဟိုးအရင်တော့ကျန်ခဲ့တဲ့ဒီ bike ကားလိုမျိုးပေါ့နော်အဲ antic ဟိုအရင်ကမြင်မှုငငယ်တော့မြင်မှုခဲ့တဲ့ကားလေးတွေကိုအသေးလေးတွေပေါ့ပြန်ပြီးလှုပ်ထားတဲ့အဲ့လိုမျိုး crack လေးတွေလည်းဒီမှာနည်းနည်းလေးပေါ့အမီးအနေနဲ့ပေါ့နော်အဲ့အဲ့လိုမျိုးလေးတွေထည့်ပြီးတော့ပြသသွားမယ်ဘာလို့ဆိုအများကြီးထည့်လိုက်လို့ရှိရင်လည်းအနှောက်အယှက်ဖြစ်မှာလဲဆိုလို့အဲ့ဒါကြောင့်မို့လို့ဟိုအဓိကအမတို့သွားကျင်တာ painting line ဖြစ်နေတော့လေအဲ့တစ်ဖက်ကလည်းနောက်ရှင်းမဖြစ်ရဘူးနောက်တစ်ဖက်ကလည်း supporting နေဖြစ်မယ်ဘန်းညီညီလေးသွားရဲဆိုအကုန်လုံးတော့ပို့အဆင်ပြေသွားတာပေါ့နော်အဲ့ဒါဒီမှာတော့ထူးခြားတာကဘွန်ဆိုင်ပါမယ်နောက်အဲ့ဒီ paper နဲ့ခောက်ထားတဲ့ crack လေးတွေပါမယ်နောက် bike blue ကားလေးတွေဒါလည်းသူလည်းလက်မှုပညာလေးပဲအမှုပညာပစ္စည်းလေးပဲပေါ့နော်အဲ့အဲ့ဒါလေးတွေပါမယ်အဲ့ဒါလေးတွေကမှတော့နည်းနည်းလေးထည့်သွင်းပြီးတော့ပြသသွားမယ်အဲဟုတ်ပါအဲ့ဒါလေးကလည်းအမတို့ဖြည့်ချင်နေတဲ့မိကုံလေးတစ်ခုပေါ့နော်ဘာလို့ဆိုတော့အမတို့ဒီ gallery လေးကိုစလုပ်ခဲ့တဲ့အမတို့ရဲ့ဒီ vision mission သဘောမျိုးပေါ့အလုံးသဘောတူထားတာကတော့ဒီ gallery မှာကအဓိကအမတို့ commercial ကိုတအားကြီးဈောင်းမပေးနဲ့ပဲပေါ့နော်ဒီ fine bag ကိုသွားကျင်တယ်ပြီးတော့အနုပညာအသစ်တွေချပြကျင်တယ်ဒီထဲမှာတိတ်ပြီးတော့လုံးလေးလှုပ်တာမရှိတဲ့ပုံစံမျိုးလေးတွေပေါ့နောက်ပြီးအမတို့ဒီ gallery ရိတ်မှာလာကြည့်ရရင်လာကြည့်ရတဲ့သူတန်နေစေချင်တာပေါ့နော်အဲမြင်မှုနေကြပုံစံတွေမြင်မှုနေကြပုံစံလေးတွေမဟုတ်ဘဲနဲ့နည်းနည်းလေးကွဲထွက်တယ်ဩအမတို့ AAG မှာ AAG ကပွဲလုပ်ရင်တော့ကောင်းလောက်တယ်လို့အဲအဲ့လိုမျိုးလေးဖြစ်နေစေချင်တာဟိုအရန်ကြီးပေါ့နော်အရန်ကောင်းပါတယ်တာနေတယ်လို့မဟုတ်ရင်တော့မှအမတို့ AAG ကလှုပ်လိုက်တဲ့ပွဲလေးတွေအကုန်လုံးကတော့နည်းနည်းထင်ထင်မှတ်မှတ်ကလေးတော့ကြံခဲ့စေချင်တယ်အဲ့အတွက်ကြောင့်မို့လို့အမတို့ကတော့ဒီ commercial ကိုတအားကြီးဆောင်မပေးဘဲနဲ့အမှုပညာကိုတော့ပို့ပြီးတော့ဆောင်ပေးပြီးတော့သွားချင်ပါတယ်ဒါကြောင့်မို့လို့လည်းနောက်ထပ်အမတို့စီမှာတော့အစီအစဉ်တွေကတော့တစ်နှစ်လုံးကိုတော့ plan တွေဆွဲထားတာရှိတယ်အဲတစ်ခုချင်းစီတော့ချပြသွားမယ်ပေါ့နော်အဲအဲ့မှာမှအမတို့ကအဓိကတော့တစ်ခါမှမမြင်ဘူးသေးတဲ့လုံးဝလူတွေအန်အောလောက်တဲ့ကလေးလေးတွေလက်ရအသက်အစမ်းလေးတွေငယ်တယ်ဆိုပေမဲ့လည်းပညာမငယ်တာလေးတွေလည်းအမတို့မှာချပြဖို့ရှိရယ်ပေါ့နော်ပြီးရင်လည်းအမတို့ကတော့ဒီမှာတော့ပုံဟိုပါပေါ့ဟိုအသက်ကြီးကြရငယ်တာတော့မဟုတ်ဘူးအမှုပညာကတော့အိုတယ်လို့မရှိဘူးဆိုတော့လေအမတို့ဒီမှာကတကယ်ဆရာဝိုင်းရင်ဆရာကြီးတွေလည်းရှိမယ်ဒီဆရာကြီးတွေအတွက်လည်းဆရာကြီးတွေနဲ့လိုက်ဖက်တဲ့အစီအစဉ်မျိုးပွဲမျိုးဒါမှမဟုတ်လည်းအငယ်လေးတွေနဲ့ပတ်သက်တာမျိုးဒါမှမဟုတ်လို့ရှိရင်လည်းအမတို့ဒီ art therapy လိုပုံစံမျိုးလေးတွေနောက်ပြီး training လိုပုံစံလေးတွေနောက်အမတို့ workshop တွေ activity လေးတွေပေါ့နော်အဲ့ဒါလေးတွေကတော့အမတို့ကလားစဉ်သူ့ဘာသူ regular နဲ့ GR plan လုပ်ပြီးတော့မှအဲ့ဒါလေးတွေတဖြည်းဖြည်းတဖြည်းဖြည်းနဲ့တော့ချပြသွားဖို့တော့အစီအစဉ်ရှိတယ်။တေချာတာအမတို့ပြောနိုင်တာတကူကတော့အမတို့က commercial ဘက်ကမသွားဘဲနဲ့တော့ fine ကိုတော့အားလုံးစူးစမ်းပြီးတော့သွားနေကြတယ်တက်ညီလည်းနေနေပေါ့နော်။အဲ့ဒါလေးကိုတော့ message လေးတကူအနေနဲ့ပေးချင်ပါတယ်။ဂျာတာတော့ဒီပကြီကားတွေကတော့ကိုကြိုက်သလိုဟိုတော့ကြီးတဲ့လူရဲ့ဒီခံစားအောင်မှာပဲပေါ့နော်။ပကြီစရာကတော့သူမမတို့ကခြားရဲရလောက်ရဲဆိုတော့သူကဘလို့ရသားပေးခြင်းရဲဆိုတော့ဒါဆယ်ယောက်ချင်းရင်ရသားဆိုတာဆယ်မျိုးထွက်လာမှာပဲပေါ့နော်လာတဲ့ပြိသက်ပေါ့မမတို့ကဒီမှာထူးခြားလုံးမယ်ဆိုတာလူတချို့ကပြပြကန်တော်တော်များပြွက်ွယ်ဆိုတာလာကြည့်တယ်ပြန်ထွက်သွားတယ်လာကြည့်တယ်ပြန်သွားအလုံးမဒါအခုဒီဘွဲလေးမှကျတော့လာတဲ့ပြိသက်နဲ့ဟိုပါဝင်လို့ရအောင်ပေါ့နော်အကုန်လုံးအလိုမျိုးပေါ့အလုံးဟိုဟိုဟိုအလုံးစုစည်းပြီးတော့လုပ်တယ်ဆိုတဲ့ဟာလည်းဖြစ်အောင်တော့ဟိုလုံးစိတ်ဝင်စားတဲ့လူကြီးလူငယ်ဆိုဒီလက်ပြမှာကိုယ့်ရဲ့ခံစားချက်လေးတစ်ခုပေါ့နော်ကိုစိတ်ထဲမှာဟိုပြောချင်တာလေးတစ်ခုကိုပြောပြီးတော့အလိုကတ်သွားမယ်ဒီ space လေးတစ်ခုထားရမယ်အဲ့ဒီမှာဟိုလက်ပြကိုခောက်ချင်တဲ့လူကလည်းဟိုဟိုခောက်သွားအောင်မခောက်ချင်တဲ့လူကလည်းလက်ပြချထားရင်ဟိုရေးပြီးတော့တစ်ခုလောက်ပါတော့နော်အဲ့ဒီအစီအစဉ်လေးတစ်ခုပါတယ်ပြီးလို့ရှိရင်ဒီဒီယောဂဆရာယောဂအစီအစဉ်ဆိုယောဂဆော့တဲ့ပေါ့နော်ဆရာမလေးတယောက်ကိုမတော်ကဒီဥစားပေါ့နော်ဒီ body paint လုပ်ဖို့အစီအစဉ်ရှိတယ်နေပြမှာအမတို့ AAG ကိုအနေပြမှာပြမယ်အမတို့ရဲ့ဖွင့်ပွဲလေးနဲ့အမတို့ဆရာရဲ့ပြပွဲလေးကိုလာဖို့အတွက်ကိုအမှုပညာနဲ့ဝေးနေတဲ့သူတွေကိုအမှုပညာလောကထဲမှာရှိနေတဲ့သူတွေအကုန်လုံးကိုအမတို့ကနှွေးထွေးစာနဲ့ကြိုးစားပါတယ်လာဖို့လည်းဖိတ်ခေါ်ခြင်းပါတယ်အမတို့ဒီပြကန်းလေးကိုလာကြည့်ပြီးသွားရင်လည်းနောက်ထပ်လာနိုင်အောင်ပေါ့နော်အမတို့ဘက်ကလည်းလာကြည့်တဲ့သူတွေအကျိုးမဲ့တာမျိုးအချိန်ကုန်သွားတာမျိုးမဖြစ်စေအောင်လို့အမတို့ဘက်ကနေပဲအတက်နိုင်ဆုံးအကောင်းဆုံးစ조사ပြီးတော့လုပ်ပေးသွားမှာဖြစ်ပါတယ်။ဟိုအရင်ကောင်းနေမဟုတ်ရင်တောင်မှအမားတို့ဘက်ကတော့အတက်နိုင်ဆုံးကောင်းအောင်တော့စီစဉ်သွားမယ်။အဲ့မှာအမားတွေပါခဲ့ရင်လည်းဝေဖန်ပေးလို့ရတယ်။ထောက်ပြပေးလို့ရတယ်။အကြံဉာဏ်တွေပေးလို့ရတယ်။လိုအပ်ချက်တွေကိုလည်းအမားတို့ပြင်ပြင်သွားမှာပေါ့နော်။ပထမဆုံးဖွင့်တာဆိုတော့အမားတွေလိုအပ်ချက်တွေလည်းအများကြီးရှိနေနိုင်ပါသေးတယ်။ဒါကြောင့်မို့လို့လာတဲ့သူတွေကလည်းရင်းရင်းနှီးနှီးနွေ့နွေ့ထွေးထွေးနဲ့လိုအပ်တာတွေကိုလည်းထောက်ပြမယ်။လိုအပ်တာတွေလည်းပြောသွားပြီးတော့အမားတို့အတူတူပေါ့ရှေ့ဆက်ပြီးတော့ဟိုကောင်းတဲ့အားလေးတစ်ခုဖြစ်အောင်တော့အမတို့စ조사ပြီးသွားမယ်။ဒါကြောင့်လာတဲ့သူတွေသေချာတာကတော့အကျိုးမဲ့စီမှာတော့မဟုတ်ပါဘူး။ဒါကြောင့်မို့လို့လာခဲ့ဖို့လည်းအမတို့ကဖိတ်ခေါ်ခြင်းပါတယ်။ကဲ Home Channel မှာပြည်သက်ကြီးရေကျွန်တော်မနက်ဖြန် Time City မှာရှိတဲ့ Alternate Act Grade မှာကျင်းပပြုလုပ်မယ့်အမှုမြာပြပွဲလေးကိုတော့လာရောက်ကြဖို့အတွက်ဖိတ်ခေါ်ပါတယ်။ဒီပြပွဲလေးမှာတော့ပကြီကားတွေ၊ပုံဆိုင်ပင်တွေ၊ဦးရက်အကားတွေနဲ့ကျွန်တော် 3D Core Game တွေကိုစုံစုံလင်းလင်းပြသသွားမှာဖြစ်တဲ့အတွက်လာပြအောင်လာခဲ့ကြပါနော်။